Ciao ragazzi, si ma piano ci sono pare no c'è caro c'è di papà mi ma allora c'è di me Christmas scala le piede New Year le mengiare to ma piede drone te sai ne sgalong ni longo c'è ca di ne piovi ma pare se mi bubane no sgalong ni longo pio ma va ada ga lo chenone chenoneဆိုတာပါလေပေါ့နော် chenone ဆိုတာကခြေတို့က big dinner လို့ပြောလို့ရတယ် dinner ဆိုတာတဲ့ကိုကျတော့ elaborated dinner ပေါ့တော့ feast တခုဟလာဒီလို Christmas ကာလမှာခရစ်ယာန်ရဲ့အထွတ်မြတ်ထားတဲ့ဒီလိုနေတူးနေမြတ်မှာဆိုလို့ရှိရင်မိသားစုတွေပြန်လဲစုံစည်းကြတယ်ဒီနေရာမှာသူတို့တွေဖျားကြောင်းတက်ကြတယ်စားတော့ပွဲကြီးကျင်းပကြတယ်အဲ့တော့ဒီလိုမျိုးစုံစုံလေးနဲ့စားစရာစုံစုံလေးနဲ့ပေါ့နော်ကျတို့ feast ပေါ့နော်တခုဆိုလို့ရှိရင်သူ့ကိုကျတို့ကရိုးရိုး dinner မဟုတ်တော့ဘဲနဲ့သူကစုံလင်စွာနဲ့တေချာလေးပြင်ဆင်ပြီးတော့ elaborate လုပ်ထားဖြစ်တဲ့အတွက်သူ့ကို chenone လို့ခေါ်ပါတယ်အဲ့တော့ chenone ဆိုတာကbig dinner လို့ပြောပြီးတော့ Christmas ကာလမှာရောပြီးလို့ရှိရင် New Year မှာရောအသုံးပြုလို့ရပါတယ်ဘယ်လိုသုံးလဲဆိုရင် chenone di Natale ဆိုတာက Christmas ကိုပြောတာဖြစ်ပြီးတော့ chenone di Capodanno ဆိုတာကကျဲတို့ New Year ကိုပြောတာဖြစ်ပါတယ် Christmas dinner နဲ့ New Year dinner ကိုကျဲတို့ဘယ်လိုပြောလဲဆိုရင် chenone di Natale chenone di Capodanno လို့ပြောပါတယ်ရှင်ဒီဘက်ကတော့ဒီလောက်ပါပဲအားလုံးပဲသားစုတွေနဲ့ Christmas ကာလမှာ New Year ကာလမှာရောပျော်ပျော်ရွှင်ရွှင်နဲ့ဆုံးတွေ့နိုင်ကြပါစေရှင်ci vediamo alla prossima settimana ciao ciao